ပေးတယ်စတင်တော့မှာဖြစ်ပါတယ်ဒီတစ်ပတ်တနင်္ဂနွေသားသမီးတို့ရဲ့ကန်ဆာဒါမှာဆိုလို့ရှင်တော့ဒီချိန်မှာတနင်္ဂနွေသားသမီးတွေရဲ့ရင်ထဲမှာဒေါသတွေအလိတ်လိုက်အလိတ်လိုက်ထွက်ရတဲ့အကြောင်းရင်းတွေကိုအခုအဲ့တော့ဒီတစ်ပတ်တနင်္ဂနွေသားသမီးတွေရဲ့ရင်ထဲမှာဒေါသထွက်စရာအကြောင်းတွေအခုရင်ထဲမှာစဉ်းစားတွေးတောမိတာမျိုးဖြစ်တတ်ပါတယ်မျောလင့်တောင်းတရည်မှန်းချက်ကတော့ကိုယ့်ရဲ့မိသားစုနဲ့ပတ်သက်လို့ရှင်ရင်ဘဝမှာအခြေအနေတစ်ခုကောင်းသောပြောင်းလဲခြင်းတိုးတက်ခြင်းဖြစ်အောင်ကြိုးစားဖို့ကြံစည်ဖို့အားထုတ်ဖို့ဖြစ်ခြင်းသောဆန္ဒတွေကိုပဲဒါကိုယ့်ရဲ့ရင်ထဲမှာဦးစားပေးဖို့တွေကိုကိုယ့်ရဲ့ရင်ထဲမှာမျှော်လင့်တောင်းတနေပါလေမမျှော်လင့်မဲနဲ့တနင်္ဂနွေသားသမီးတွေဘလို့မှမို့ကြုံမလဲဆိုလို့ရှင်တော့မိတ်ဆွေပေါင်းသင်းကြားပတ်ဝန်းကျင်ရဲ့ကြားမှာမျက်နှာပန်းပွင့်စရာတွေကြုံရတဲ့အပြင်ကိုကျန်စီသမ ्या အရာခတ်သိအောင်မြင်မှုတိုးတက်မှုအတလူဟာမျိုးတွေနဲ့ကြုံပြရပါလိမ့်မယ်စိတ်ညစ်စရာပူပင်ပလောကအနေနဲ့ကတော့လောကမှာလုပ်ငန်းအမျိုးမျိုးရှိတယ်စီးပွားရေးအတလူလုပ်ငန်းမျိုးတွေနဲ့ပတ်သက်ပြီးအနောက်ရှက်ကြုံတဲ့ကိစ္စကြောင့်စိတ်ညစ်ရတဲ့ပုံစံမျိုးအိမ်တော်ကြီးအခြေအေးကြောင့်လည်းစိတ်ညစ်စရာကြုံရတာမျိုးအတလူဟာမျိုးတွေဖြစ်ပေါ်တတ်ပါလေဒါကစိတ်ညစ်စရာနဲ့ပတ်သက်ပြီးမမျှော်လင့်ပဲကြုံတွေ့ရမယ်ကံကြမ္မာပါပဲငယ်ရွယ်တဲ့တနင်္ဂနွေသားသမီးတို့ရဲ့ကန်ဆာဒါမှာဆိုလို့ရှင်တော့ကိုကိုကိုလှပမှုပညာရည်ချင်းစသည်အပြင်ကိုကြိုးစားအားထုတ်မှုနဲ့ပတ်သက်ပြီးလို့ရှင်ရင်ကိုကိုကိုစိတ်တိုင်းမကြပဲအလိုမပြည့်နိုင်ပဲအဲ့လိုမျိုးအတွေးတွေဒီကာလအတွင်းမှာစိတ်ပီစီမှုတွေကြုံတွေ့ရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့မျက်နာပွင့်လန်းမှုတွေကြုံတွေ့ရတဲ့အပြင်ကိုအဲ့တော့တဝင်းတိုးစရာစိတ်ညစ်စရာတွေကျင်ပန်းကျင်ပန်းများစွာဒီကာလအတွင်းမှာဖြစ်တတ်ပါတယ်ထီဝသနာပါလို့ထီထိုးခြင်းနဲ့တနင်္ဂနွေသားသမီးတို့ကတော့ငယ်စဉ်တောင်ကြီးခလေးဘွားကတန်ရောစဉ်ဖြစ်ရတဲ့လူတွေရဲ့အမိနာမမွေးနေ့ခုနှစ်တက်ကလေးစသည်အပြင်အဲ့လိုဟာမျိုးကိုအတိတ်ကောက်ချင်းအပြင်ကိုယ့်အတွက်အကျိုးပေးသောကဏ္ဍတစ်ခုဖြစ်သွားပါလိမ့်မယ်တဲ့ဗျာညလာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မိမိအကြိုက်ဆုံးဟင်းလျာတစ်မျိုးမျိုးကိုတက်ကြီးရွယ်ဦးတွေကိုကျွေးမွေးမယ်လှူဒန်းမယ်ပေးကမ်းမယ်ဆိုလို့ရှင်တော့ဒါကိုယ့်ရဲ့ညှန့်ခိုက်တွေအားလုံးပြပြကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာကဲကျွန်တော်မိတ်ဆွေများအားလုံးအခုကျွန်တော်ဟောပြောတာကိုကြားရလားမသိပါဘူးဘာကောမန့်မှလည်းတက်မလားလို့ပါကဲတနင်္ဂနွေသားသမီးတွေဒီမှာပဲညီကုန်းကြိုပါပြီ။နာမဝိဇေယဥက္ကဝိဇေယဟာလဝိဇေယအိညာဝိဇေယသာနာဝိဇေယမဂ္ဂဝိဇေယသမဟုရဘာမှလည်းမတွေ့ရပါလား။ဘာကောမန့်မှလည်းမတွေ့ဘူး။ကဲတနင်္လာသားသမီးတွေရဲ့ကန်ဆာတာမှာတနင်္လာသားသမီးတွေဒီကာလအတွင်းမှာလူတွေအားလုံးအံ့ဩသွားလောက်အောင်ကိုယ့်ရဲ့ကြိုးစားပြကြိုးစားမှုအားထုတ်မှုအဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးအစွမ်းစားတွေဖော်ထုတ်ဖို့ကိစ္စတွေကိုအခုရင်ထဲမှာစဉ်းစားတွေးတောနေပါတယ်။မျောလင့်တောင်းတရည်မှန်းချက်ကတော့အရာအားလုံးကိုကြောခိုင်းပြီးတော့စီးပွားမဖြစ်မဲ့နေရာကြောခိုင်းမယ်။မိတ်ဆွေအပေါင်းအသင်းကောင်းမရှိတဲ့နေရာကိုကြောခိုင်းမယ်။အောင်မြင်မဲ့နေရာလမ်းစသစ်ကိုရှာဖွေမယ်။လောက်ကင်မယ်ဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာမျောလင့်တောင်းတနေပါတယ်။မမျော်လင့်မဲနဲ့တနင်္လာသားသမီးတွေဘလို့ဟာမို့ကြုံမလဲဆိုလို့ရှင်ဘယ်နေရာသွားသွားဒီကာလအတွင်းမှာခက်ရန်ဒေါသဖြစ်တာစိတ်တူစရာတွေကြုံတွေ့ရတာသွားရေးလာရေးနဲ့ပတ်သက်ပြီးအခက်အခဲတွေကြုံတွေ့ရတာလွယ်လေးတကူအဆင်မပြေတာအဲ့ဒါလို့ဟာမို့တွေကြုံတွေ့ရတတ်ပါလေဒါကမမျော်လင့်မဲကြုံတွေ့ရမယ်ကံကြမ္မာပါပဲစိတ်ညစ်စရာအနေနဲ့ကတော့တနင်္လာသားသမီးတွေစိတ်ပင်ပန်းလူပင်ပန်း
ပင်ပန်းကြီးစွာကြုံတွေ့ရတဲ့အတွက်ကြောင့်စိတ်ညစ်ရတာမျိုးဖြစ်တတ်ပါတယ်ငယ်ရွယ်တဲ့တလင်းလာသားသမီးတို့ရဲ့ကန်ဆာဒါမှာဆိုလို့ရှိရင်တော့ချုပ်ချယ်မှုတွေကြောင့်စိတ်တူစရာတွေဖြစ်တတ်ပါတယ်ကိုလှုပ်ချင်သောဆန္ဒတွေကိုလုံးဝမပြည့်ဝတဲ့အတွက်ကြောင့်လဲစိတ်ညစ်စရာတွေစိတ်ဖိစီးမှုတွေဖြစ်တတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တူးနဲ့တူးကြားလေလေတန်ရောစင်တူးလေလေဆိုတော့ချစ်ချင်းမြတ်တာခိုင်မြဲမှုတွေနဲ့ရှေ့ဆက်ရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်ထီဝါဒနာပါလို့ထီထိုးခြင်းနဲ့တနင်္လာသားသမီးတို့ကတော့ထိုင်ကုန်လေးရဲ့အောက်ခြေနားမှာကြည်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်ခုတွေ့ပါလိမ့်မယ်မြင်ပါလိမ့်မယ်ဗျကတော့တော်တော်ရေများများလှူဒန်းခြင်းတက်စီလှူဒန်းမယ်အ ਨੇ ဆုံး၉ခွက်အထက်လှူဒန်းပေးမယ်ဆိုလို့ရှင်တော့ဒီကာလအတွင်းမှာအញ្ញခက်တွေအားလုံးပြည့်ပြောက်ကောင်းမွန်သွားပါလိမ့်မယ်ဗျာလိုင်းရလည်းမကောင်းလိုက်တော့ပါဘယ်လိုတွေလုပ်ကြမလဲကိုယ်ဆက်လက်ပြီးတော့အင်္ဂါသားမိများအတွက်မိရဲ့ဘဝကံကြမ္မာတဖြည်းဖြည်းနဲ့ကောင်းသောပြောင်းလဲတိုးတက်ခြင်းအခြေအဲ့လိုဘဝကံကြမ္မာအခြေအနေကောင်းနေတဲ့တိုးတက်ပြောင်းလဲဖို့အတွက်ဘုဘတ်တာကိုယ့်ရဲ့ရင်ထဲမှာစဉ်းစားတွေးတောနေပါလေမျောလဲတောင်းတရည်မှန်းချက်ကတော့ကိုယ်တိုင်စိတ်ကုန်စရာအဲ့လိုဟာမျိုးတွေကိုအဲ့လိုဟာမျိုးထပ်ပြီးမဖြစ်ခြင်းဘူးကြုံလဲမကြုံခြင်းဘူးတွေးလဲမတွေးခြင်းဘူးအဲ့တော့မေတ္တာပွားမဲ့ကိစ္စမေတ္တာတိုးမဲ့ကိစ္စတွေကိုပဲဒါကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတနေတယ်တူးနဲ့တူးအမုန်းပွားမဲ့ကိစ္စတွေမမျောလင့်မဲနဲ့အင်္ဂါသားသမီးတွေမမျောလင့်မဲနဲ့အင်္ဂါသားသမီးတွေဘယ်လိုဟာမို့ကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့ကြိုးစားအားထုတ်မှုနဲ့ပတ်သက်ပြီးကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်ချက်ချင်းအထာမမြောက်တာမျိုးလွယ်လင့်တကူမဖြစ်မြောက်တာမျိုးအဲ့ဒါလိုဟာမျိုးတွေကြောင့်စိတ်တက်ကြစရာတွေကြုံတွေ့ရတတ်ပါတယ်အဲ့တော့စိတ်တက်မကြပါနဲ့တစ်ခါမရရင်နှစ်ခါကြိုးစားမယ်နှစ်ခါမရရင်သုံးခါကြိုးစားမယ်သုံးခါမှမရရင်အချိန်ချင်းကြိုးစားမှာပေါ့ဘာကိစ္စဇွဲလျှော့မှာတော့ဟလားကဲစိတ်ညစ်စရာအနေနဲ့ကတော့ပြဿနာယံအမှုခင်စသည်အပြင်အဲ့ဒါလိုဟာမျိုးတွေအတွက်ကိုပဲကိုယ်မှာစိတ်သောကရောက်စရာစိတ်ညစ်စရာတွေဖြစ်တတ်ပါတယ်ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်ဆာဒါမှာဆိုလို့ရှိရင်တော့ကိုယ့်ရဲ့မျောလင့်ချက်ရည်မှန်းချက်တွေနဲ့ပတ်သက်ပြီးလန်းစာပျောက်တဲ့အခြေအနေနဲ့ရင်ဆိုင်ရတဲ့အတွက်ကြောင့်ဒီကာလအတွင်းမှာစိတ်ညစ်စရာတွေကြုံတွေ့ရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ်တန်ရုံးစဉ်ကြီးမားတဲ့သူတွေကိုကြောခိုင်းပြီးတော့ကိုယ့်ရဲ့ဘဝမှာအဲ့တော့ကိုကိုကိုပဲဦးစားပေးပြီးဆုံးဖြတ်ဖို့အဲ့လိုဆုံးဖြတ်ချက်တွေချရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ထီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ငါးကနန်းများများပါသောကဏ္ဍမျိုးတွေကိုအပြူပြီးတော့ထိုးစီခြင်းပါလေ။ဉာဏ်ဓာတ်တွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာနေနဲ့ကတော့ဉာဏ်ဉာဏ်သွေးနေပါသောအယူများကိုအနှွေးတဲ့အဝိအထဲစသည်အပြင်အဲ့လိုဟာမျိုးတွေပေးကမ်းလှူဒန်းစွန့်ကြဲခြင်းအပြင်ကိုယ့်ရဲ့ဉာဏ်ခက်တွေအားလုံးပြပြောက်ကောင်းမွန်သွားပါလိမ့်မယ်လေဗျ။